ก็เนี่ยจิมบ่าเดียพี่น้องสาวชุกสูจริงคนเส้นงานเนี่ยมีอ่ะข้างนั้นมาก็ชินลุลายเอพ่อเกอโอบุกอมติเยกูซามิงคุณพี่เจ้าคุณยาเดียด้วยพยายามคิดเงี้ยกงโดกูอุสวาชิมงกงพี่บาร์เองข้างนั้นเตียวลาเดอมีอุตานิยมเยสุยาพ่อวุ้มยาอมีอุตานิยมเยตายบินข้างกองสีพ่อวุ้มยาปีทองสูรุดโตกูซาพิวกอมติวุมยาตายินตาตอลันเยอพ่วยมากองซองมยาอสูอพ่วยตีตีกะกูซเลมยามิงลาอปองเนปี้ซงบาซีจองนกุนเสตะอบาเดดีกเนอาชันปีปินลงมิวมาชันกองซองมยาชิงกองซองมยากะชิงกองซองมยาเนဗမာလူမျိုးများရဲ့ကူစံဘူချောအောင်ဆန်းတို့တမိုင်းတွင်ပြင်းလုံစာချုပ်ရေးထူးခဲ့တဲ့ခွန်ဆက်ငါးနှစ်ပြည့်မြောက်နေထူးနေ့ရဲ့ဖြစ်ပါတယ်ဘူချောအောင်ဆန်းဟာတီးခြားအုပ်ချုပ်ရေးနေမြင်အဖြစ်ဒီရှိနေတဲ့တောင်တန်းဒေသကိုအချင်းချင်းအခါခါသွားရောက်ကအင်းလေးလက်အောက်ကလွတ်လပ်ရေးကိုအတူတကွရယူရန်စီယုံခဲ့ပါတယ်နောက်တစ်ဆင့်အနေနဲ့လွတ်လပ်ရေးကိုအတူတကွရယူပြီးနောက်မှာချမ်းပြည်ချင်းတောင်တန်းကချင်းတောင်တန်းနဲ့ဗမာပြည်မှပူးပေါင်းပြီးပြည်ထောင်စုနိုင်ငံတစ်ထူထောင်သွားရေးသွားရတွေ့ထပ်မံစီယုံလှုပ်ဆော်ခဲ့တယ်ပြည်ထောင်စုအဖွဲ့ဝင်ပြည်နယ်များအဖြစ်ပါဝင်ကြရာအချင်းချင်းအလီလီကတိကူပေးပြီးစီယုံပြောဆိုခဲ့ပါတယ်ဘူချိုအောင်ဆန်းဟာပြည်နယ်များရဲ့ရပိုင်ခွင့်အခွင့်အရေးလူမျိုးရေးအရာလွှမ်းမိုးခြင်းမရှိရေးအမခံပြုမှုနဲ့ပြည်ထောင်စုမှခွဲထွက်ခွင့်စတဲ့ကတိကူပြောဆိုမှုများကြောင့်တောင်တန်းဒေသခေါင်းဆောင်များဟာပြည်လုံးစာချုပ်မှာယုံကြည်မှုအပြည့်အဝနဲ့လက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်ဒါကြောင့်ပြင်းလုံစာချုပ်လို့ပြောဆိုရမှာစာချုပ်ပါအကြောင်းအရာအချက်အလက်ကိုသာမကပဲဘူချော့အောင်ဆန်းနှုတ်ဖြင့်ပြောဆိုခဲ့တဲ့ဂတိကူပြုတ်မှတ်တမ်းများကိုလည်းထည့်သွင်းပေါင်းစပ်ထားရန်လိုအပ်ပါတယ်ပြင်းလုံစာချုပ်ကဘူချော့အောင်ဆန်းပြောဆိုခဲ့တဲ့နိုင်ငံရေးဂတိကူပြုတ်မှုအပေါ်ယုံကြည်ကူးစားတဲ့တောင်တန်းဒေသများရဲ့နိုင်ငံရေးစွန့်စားမှုတရက်လည်းဖြစ်ပါတယ်။ဒါပေမဲ့1948ခုနှစ်ဇန်ဝါရီလ4ရက်နေ့မှာလွတ်လပ်ရေးအတူတကွအရယူပြီးနောက်ပေါ်ထွန်းလာတဲ့ပြည်ထောင်စုအစိုးရအဆက်ဆက်ကပြည်လုံးစာချုပ်နဲ့ပြည်လုံးဂတိကူးကိုဥပိ္ခာပြုပြစ်ပေခဲ့ကြတာကိုဝန်းနည်းစွာမြင်တွေ့ခဲ့ရပါတယ်။ပြင်းလုံစာချုပ်ကိုတိုင်းရင်သားစီလုံးညီညွတ်ရေးအတွက်ချုပ်ဆိုခဲ့တဲ့စာချုပ်ဖြစ်တဲ့အောင်ရောင်မြန်မာနိုင်ငံလွတ်လပ်ရေးရရှိရာအရေးပါတဲ့စာချုပ်ဖြစ်တဲ့အောင်ရောင်စတဲ့မာယွင်းတဲ့နိုင်ငံရေးတမိုင်းတီဆောက်ပြီးနှစ်ပေါင်း80ကျော်ပြင်းလုံစာချုပ်ပြင်းလုံဂတိကိုရဲ့အနှစ်သာရကိုဖျောက်ဖျက်ခဲ့ကြပါတယ်ဒါကြောင့်လည်းပြင်းလုံစာချုပ်ပြင်းလုံးဂတိကူဆိုတာတိုင်းရင်သားနဲ့သာပတ်သက်တဲ့ဒုဗမာလူမျိုးနဲ့မဆိုင်ဘူးဆိုပြီးသဘောထားရှိတဲ့ဗမာလူမျိုးများလည်းရှိခဲ့ကြတယ်။တောင်တန်းနယ်တိုင်းရင်သားများပြင်းလုံးစာချုပ်အရေးပြောဆိုလာတော့လေတိုင်းရင်သားတွေအခွင့်အရေးတောင်းဆိုဖို့ပဲရှိရဲ့ပေးဖို့မစင်စားကြဘူးဆိုပြီးအမြင်မကြည်လင်မှုများဖြစ်ပွားခဲ့ကြရတယ်။ယခုလက်ရှိစစ်ကောင်စီဦးစီးဆောင်ရွက်တဲ့ခွန်ဆက်ငါးနှစ်မြောက်စင်ရတုပြည်ထောင်စုနဲ့ကိုလည်းတိုင်းဒါစီလုံးညီညွတ်ရေးဆူတဲ့ခေါင်းဆောင်အောက်မှာကျင်းပနေတာမြင်တွေ့ရစေဖြစ်ပါတယ်ပြည်လုံးစာချုပ်ကပြည်ထောင်စုဝန်နေမြင်များနဲ့ဖေဒရယ်ယူနစ်များတန်းတူအခွင့်ရေးရရှိပိုင်ခွင့်ကုချမကူဖန်တီးပိုင်ခွင့်ကိုယ်ပိုင်ပြထန်းခွင့်အပြည့်အဝရှိတဲ့စစ်မှန်တဲ့ပြည်ထောင်စုဒီထောင်နိုင်ရေးကိုအပြည့်အဝယုံကြည်ကြကတောင်းတမ်းသားမျာ
စိတ်တဘောထားဖြူစင်စွာနဲ့ဘာဝင်လက်မရေထုတ်ခဲ့တဲ့ပြီးထောင်စုဗဒင်းရင်စာချုပ်ဖြစ်ပါတယ်မြန်မာနိုင်ငံအစုရအဆက်ဆက်ကပြင်လုံစာချုပ်ကိုပြစ်ပေးထားခဲ့ပေမဲ့ကျွန်တော်တို့တောင်တန်းဒေသနဲ့တိုင်းရင်းသားများကပြင်လုံစာချုပ်ပြင်လုံကတိကိုကိုကနေ့မျက်မှောက်ကာလအထိတန်ဖူးထားဆဲဆွဲကင်ဆဲဖြစ်တယ် အမန်တကယ်လေပြည်လုံးစာချုပ်ပါသဘောတူညီချက်နဲ့ညီညွတ်တဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်နိုင်ရတဲ့မြန်မာကကျူးပန်းနေကြတာဖြစ်ပါတယ်။လေးစားအပ်တဲ့ကောင်းဆောင်များခင်ဗျာမြန်မာနိုင်ငံဟာပြည်တွင်းစစ်ပြဿနာကိုရင်ဆိုင်ခဲ့ရတာနှစ်ပေါင်း80ကျော်ခဲ့ပြီဖြစ်တယ်။ပြည်တွင်းစစ်ရဲ့အနှိမ့်ထယုံကြောင့်နိုင်ငံဟာလည်း အစီအစဉ်ဝင်ခဲ့ရပြီးပြည်သူများကုန်းကောက်ဆရာမရှိအောင်စင်ရဲတို့ခအကြအတီးပေါင်များစွာခံစားရကဆီရဲ့အနှိမ့်ထယုံကိုကြုံတွေ့ရပြီးဖြစ်တယ်အထူးသဖြင့်2020ခုနှစ်အထိတောင်တန်းဒေသနဲ့ဌာနေတိုင်းရင်းသားများဟာပြည်တွင်းစစ်ရဲ့စူးကျူးကိုခါတီးစွာခံစားခဲ့ရပါတယ်အစိုးရအဆက်ဆက်ဟာလည်း ငင်းချမ်းရေးကိုပုံစံအမျိုးမျိုးနဲ့ပုံဖော်ပြီးအပေါ်ယံဖြည့်ရှင်းရန်တာကျူးပန်းဆောင်ရွက်ခဲ့ကြပါတယ်။ဒါမဲ့ပြည်တွင်းစစ်ဖြစ်ခြင်းရဲ့အခြေခံအကြောင်းရင်းဖြစ်တဲ့နိုင်ငံရေးပြဿနာကိုပြေးလည်အောင်ဖြည့်ရှင်းလို့တဲ့စိတ်တဘောထားမရှိခဲ့တဲ့အတွက်ပြည်တွင်းစစ်မီးဘူးမူတောက်လောင်ခဲ့တာလည်းဖြစ်ပါတယ်။ ကျွန်တော်တို့တောင်တန်းဒေသနဲ့တိုင်းရင်းသားများဟာပြည်တွင်းစစ်ပြဿနာကိုနိုင်ငံရေးနေလန်းဖြင့်တာဝန်ယူဖြေရှင်းပေးနိုင်မဲ့အစုအယကိုမျှော်မှန်းနေခဲ့တာလဲနှစ်ပေါင်း80ကနေပြီးမြောက်ပြီဖြစ်ပါတယ်။2015ခုနှစ်ရွေးကောက်ပွဲမှာအနိုင်ရကအယတအစုအယဖွဲ့စည်းခဲ့တဲ့ NLD အစုအယကိုလည်းနိုင်ငံရေးပြဿနာဖြေရှင်းပေးနိုင်ရတဲ့ မျောလင့်တကြီးရှိခဲ့ပါတယ်။ဒါကြောင့် UNFCA ဖွဲ့ဝင်တိတိကောင်းဆောင် 9 ဦးဟာ 2016 ခုနှစ်ဇွန်လ 18 ရက်နေ့မှာနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ထံတွားရောက်တွေ့ဆုံခဲ့ပါတယ်။အဲ့ဒီတွေ့ဆုံပွဲမှာဒေါ်အောင်ဆန်းစုကြည်ဟာပြည်လုံးစာချုပ်နဲ့ပတ်သက်ပြီးပြည်လုံးသဘောတူညီချက်ဟာ ရေဘူးရသဘောဆံပါတယ်တိတိကျကျရေလို့တော့မဟုတ်ဘူးရှမ်းကချင်းချင်းဗမာပဲပါတယ်ပြင်းလုံစာချုပ်ကကျင်းလွန်းတယ်ပြင်းလုံစိတ်သက်လို့ပြောတာပူပေါင်းဆက်ဆံရေးပဲဖြစ်တဲ့အတွက်ပြင်းလုံစိတ်သက်ပဲယူရမယ်စူပြီးပေါ်ပေါ်တန်တန်ပြောဆိုခဲ့တာကိုစိတ်မကောင်းစွာကြားသိခဲ့ရပါတယ် ဘူမိုချေပြန့်ဖို့လိုအပ်တယ်လို့ပြောဆိုခဲ့ပြီးတဲ့နောက် 27ရာစုပြင်လုံးညီလာခံကိုဆက်လက်ကျင်းပသွားခဲ့ပါတယ်။ဒါဟာပြင်လုံစာချုပ်ပြင်လုံကတိကိုရဲ့အနှစ်သာရကိုပြည့်ပြည့်စင်မဲ့နိုင်ငံရေးအခင်အကျင်းဖြစ်တယ်လို့မှတ်ယူနိုင်တယ်။27ရာစုပြင်လုံးညီလာခံအစည်းအဝေးမှာအပြည့်အခရစေးရေးလည်းမှ မရေထူးတဲ့အဖွဲ့ကိုတန်းတူညီတူအခွင့်ရေးပေးလို့မရဘူး။အဲ့ဒါတစ်ခုကတော့တမတ်ချက်ဖြစ်တယ်။အကောင်းဆုံးကတော့ NCA လက်မှတ်ထိုးပြီးဝင်ကြပါ။လက်မှတ်မထိုးဘဲနဲ့တရအောင်လုပ်ပေးပါဆိုရင်ဒါကတော့မတရားဘူး။စူပြီးဒေါ်အောင်ဆန်းစုကြည်အခမ်းအနားမှာပြောဆိုခဲ့တယ်။ဒါကြောင့် 27 ပြင်လုံညီလာခံဖွင့်ပွဲအခမ်းအနားမှာUNFCကတင်သွင်းတဲ့ပြင်လုံစာချုပ်အပေါ်အခြေခံတဲ့ဖေရေပြည်ထောင်စုတည်ဆောက်ရေးမှူးအဓိပ္ပာယ်ဖြစ်ခဲ့ရတယ်။အခုတော့27ရာစုပြင်လုံညီလာခံအစည်းအဝေးကလည်းတခန့်ရက်သွားပြီလို့ပြောနိုင်ပါပြီ။ယနေ့အခမ်းအနားမှာတက်ရောက်နေတဲ့ခေါင်းဆောင်များအနေနဲ့လည်း27ရာစု ပြင်းလုံးညီလာခံအစည်းအဝေးအပေါ်မှာပြတ်သားတဲ့သဘောထားရှိဖို့
ลูอามาพิจองไต้ตุนลูวาเอนาทาวนาเซตะคุนนี่เฟเฟียรีลาตะเยเนมามะมาตะมะโดเยสะอานาติงโมนอกปายพิทุนลาเดนายเยอะเคนเจียตะมายตะบะเลกาสิมันเดปีทองสุดีซอเยตวยอควนลังกงตะยะพิเตลุมะอยู่ไนบาบีตองดันเดตาเนไต้ตาลูมิวมะตามะกะเมเปญเน လူရဲ့အများစုဖြစ်တဲ့ဗမာတိုင်းရင်းသားလူမျိုးများကလည်းအာနာရှင်စနစ်အမြင့်ပြတ်ချေမှုန်းရေးကျူးပန်းဆောင်ရွက်နေတာကိုမြင်တွေ့ရပြီးဖြစ်တဲ့အတွက်ကျွန်တော်တို့အားလုံးမျှော်မှန်းနေတဲ့ဖေဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက်လမ်းပွင့်နေပြီလို့ယုံကြည်ပါတယ်။ဆရာအာနာရှင်အစိုးရအဆက်ဆက်ဖေဒရယ်မှုကိုခွဲထွက်ရေးဖြစ်တဲ့နိုင်ငံပြူကောစီမဲ့မှု ဖြစ်တယ်ဆိုပြီးနိုင်ငံရဲ့အာဏာကိုဆက်လက်ဆုတ်ကင်ထားနိုင်ဖို့အတွက်2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွဲကအကအကွယ်ယူခဲ့ကြပါတယ်။ယခုအချိန်မှာ NUG အစိုးရနဲ့NUCC က2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြဖက်ကြောင်း အတိအလင်းကျင်ညာခဲ့ပြီးဖြစ်တဲ့အတွက်ဖေဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက်အမှအခမ်းအချက်ရှိနေပြီဖြစ်သလိုနိုင်ငံရေးဆွေးနွေးပွဲအတွက်လည်းလမ်းပွင့်သွားပြီလို့မှတ်ယူနိုင်မှာဖြစ်ပါတယ်။လေးစားအပ်တဲ့ကောင်းဆောင်များခင်ဗျာအစိုးရအဆက်ဆက်ဟာပြင်းလုံးစားချုပ်ပြင်းလုံးဂတိကိုရဲ့အနစ်တာရကိုဖုံးကွယ်ထားပြီးတိုင်းရင်းသားစီလုံးညီညွတ်ရေးအချုပ်အခြာအာဏာတည်တံ့ခံရေး ပြည်ထောင်စုမပြူကိုရဲ့စုတဲ့ဥတီချက်နဲ့အယောင်အဆောင်ပြည်ထောင်စုနဲ့အခမ်းအနားကိုကျင်းပပြုလုပ်ခဲ့ကြတယ်။ဒါတောင်တန်းနဲ့တိုင်းသားများကိုကူလူနေကျွနာဖြစ်တတ်မှတ်ပြုမှုရင်းလဲဖြစ်ပါတယ်။ဒါမဲ့ဒီကနေ့အမျိုးသားညီညွတ်ရေးအစိုးရဦးစီးကျင်းပတဲ့အခမ်းအနားမှာတော့ပြည်လုံးစာချုပ်ရဲ့အနစ်တာရများဖြစ်တဲ့ဒီမိုကရေစီရဲ့ တန်းတူရင်းနဲ့ကိုပိုင်ပြထန်းခွင့်များကိုရှင်းတန်းရေးမှုများကိုရည်တမ်းပြီးကျင်းပပြုလုပ်တဲ့အတွက်ဒီကနေ့ကြာရောက်တဲ့ပြည်ထောင်စုနဲ့ကိုက်ညီတယ်လို့တတ်မှတ်နိုင်ပါတယ်။ပြည်လုံးစာချုပ်ရဲ့အနစ်တာရကိုတာမကပြည်ထောင်စုအဖြစ်ပေါင်းစည်းကြရန်ကောင်းဆောင်များအကြအပြားအလံဂတိကိုပြုခဲ့ကြတဲ့ပြည်လုံးဂတိကိုမြားကိုလည်း လက်တွေ့အကောင်အထည်ဖော်အောင်ဆောင်ရွက်ဖို့လိုအပ်ပါတယ်။ဒီကနေ့အခမ်းအနားကရည်တမ်းထားတဲ့မူများကိုအမှန်တကယ်ဖော်ဆောင်သွားနိုင်မယ်လို့လည်းယုံကြည်ပါတယ်။ဒီလိုဖော်ဆောင်သွားနိုင်ဖို့အတွက်အမျိုးသားညီညွတ်ရေးအစုအယကဥဆောင်ဥရွေးပြုတာဝန်ယူရမှာဖြစ်တယ်လို့တောင်းတန်းဒေသနဲ့တိုင်းရင်းသားအင်အားစုများကလည်းပူးပေါင်းပါဝင်ဖို့အရေးကြီးပါတယ်။ ကချင်လွတ်လပ်ရဲ့အဖွဲ့ကေအိုဟာအာနာရှင်စနစ်အမြင့်ပြတ်ချေမှုန်းရေးနဲ့ဖေဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးအတွက်ရည်မှန်းချက်ပန်းတိုင်ချမှတ်ထားကကျူးပန်းနေကြတဲ့အစိုးရအဖွဲ့များအားလုံးနဲ့ပူးပေါင်းဆောင်ရွက်သွားမှာဖြစ်ပါတယ်။အမှန်တကယ်လဲချမှတ်ထားတဲ့ရည်မှန်းချက်ပန်းတိုင်ရောက်ရှိတည်အထိအာတွန်ခွန်ဆက်ဆောင်ရွက်ရပါမယ်။ တူညီတဲ့နိုင်ငံရေးရည်မှန်းချက်ဟာတော်လန်ရေးအောင်မြင်ရေးအတွက်အခြေခံလိုအပ်ချက်ဖြစ်ပါတယ်။ဒါကြောင့်အမျိုးသားညီညွတ်ရေးအစုအယအနေနဲ့အနေဖြင့်နိုင်ငံရေးရည်မှန်းချက်တူညီတဲ့တော်လန်ရေးအင်အားစုများပူးပေါင်းလာရေးအတွက်အရေးကြီးတဲ့အခမ်းကဏ္ဍတစ်ရပ်ထားရှိဖို့လိုအပ်ပါတယ်။နေကုန်းချိုအနေနဲ့ ပြောလူသားကတော့အာနာရှင်စနစ်ကိုအမြင့်ပြချေမှုန်းပြီးကာလကြာရှည်နေပြီဖြစ်တဲ့ပြည်တွင်းစစ်ကိုချုပ်နှိမ်သွားစေမဲ့နိုင်ငံရေးဖြည့်ရှင်ရေးကိုဖော်ဆောင်ကြဖို့အရေးတကြီးလိုအပ်နေပြီဖြစ်တယ်။မြန်မာနိုင်ငံကိုမတူကွဲပြားတဲ့အစုအဖွဲ့များနေမြေများဖြင့်စုစည်းပေါင်းစပ်ထားတာဖြစ်တဲ့အတွက် ဖေဒရယ်မှုကိုအခြေခံတဲ့ပြည်ထောင်စုစနစ်ကို ဖော်ဆောင်ရမှာ
ပြည်တော်စုမှာပါဝင်ကြတဲ့ဖွေရီယူနစ်များရဲ့အခွင့်အရေးကိုတတ်တမ်းမှပြတ်ထန်ပေးဖို့လိုအပ်မှာဖြစ်တယ်။ယခုအချိန်မှာလူမျိုးပြောက်ကွယ်သွားရန်နီလန်ပေါင်းစုံနဲ့အာနာရှင်အစုအယအဆက်ဆက်ရဲ့ဖိနစ်ဂျင်းကိုခံခဲ့ရတဲ့လူနည်းစုတိုင်းရင်းသားများအတွက်နိုင်ငံရေးအမှခံရှိပြီးကုကြမကူပန်တီခွင့်နဲ့ကူပိုင်ပြတ်ထန်ခွင့် ပြန်လေရရှိရတဲ့အများအကောင့်ထေဖို့ဆောင်ရွက်ရချိန်ကိုက်ဖြစ်နေပြီဖြစ်ကြောင်းပြောကြရင်ဤကုန်ချောအပ်ပါတယ်။